就得先明白明阿罗。OK。我给大爸看明。好。可学爷。来哩。我叫爸。学来个哩。大家都。脑板子都脑板子都往地下了，看明。好。OK。喏。妈妈。จนายซีซั่นนี้ดิพี่รู้สิจนายอกุยฮะล่ะค้านได้เชิญนี่แหละจนสุบิบ่มั้ยครับโอเคว่าอย่างนี้สิรจนายอกุยกูออมเย็นฮะล่ะจนเราเนี่ยยีแซ่ปาลุเนาะจนายอกุยดีแท้ออมเย็นมาซิลูกจนชวยเล็บปั่นตัวสุดท้องไปบ่ได้ครับโอเคออมเย็นสุดในไดมินตะเก้โหเลยออมเย็นมาได้ครับฮะล่ะโอเคครับวิดีโอมาดันเนี่ยเสียบ่เนาะโอเคจูดาได้ตัวก็รอโตว้ามาบ่ปูนี่ฮอดบ่ฮอดล่ะจนายเจตุศีมาครับโอเคจนายอกุยจน17นิดตากชวยบูဘူးတော်တော်မှာတော့ကျွန်တော်ကိုသူမြောက်စားလို့ကျွန်တော်ရွှေလက်တောက်ကြွားခဲ့ရတာပါခင်ဗျာဟုတ်ကဲ့ခင်ဗျာเนาะအဲဒါကြောင့်ကျွန်တော်ရဲ့အကိုရဲ့ကျေးဇူးကိုကျွန်တော်ဒီတသက်မမေ့ပါဘူးခင်ဗျာဟုတ်ကဲ့အဲဒါကြောင့်ကျွန်တော်အကိုကြီးနဲ့တွေ့တုံးလေးကိုကိုရွှေရင်ပိုင်းလေးကိုကြပါကြီးရွှေလက်ကလေးကျွန်တော်ကြိုးစားပါရစီခင်ဗျာကြိုးစားမယ်ဗျာကျွန်တော်ဆူပါရစီဟုတ်ပြီဗျာကျွန်တော်တီးပါရစီခင်ဗျာပြီဗျာကျွန်တော်ပြောပါရစီခင်ဗျာဟုတ်ပါပြီဗျာကျွန်တော်ကြည့်ပဲလုပ်ငန်းလုပ်ပါရစီဟုတ်ကဲ့ဒီအပိုင်းမှာအကိုကြီးတို့ကိုအလဲမပီးလို့ကျွန်တော်ကိုအမျိုးမမြင်ပါနဲ့ခင်ဗျာဟုတ်ကဲ့ဗျာအဲဒါကြောင့်ကိုရွှေရင်ပါလေကိုကြပါကြီးရိုက်ခုနကတည်းကကျွန်တော်ရွှေလက်တီးတာကဖုံဖုံတော့လောက်ဖုံဖုံတော့ဟုတ်ကဲ့ဗာအတိတ်နမိတ်ကိုကောက်ပြီးတီးလိုက်တာဟေးဗာအတိတ်နမိတ်ကိုကောက်ပြီးတော့တီးလိုက်တာလဲဆိုတော့ဘာကြောင့်များပါလဲဟုတ်ပြီအုံကုံချေးရွာကြီးဟုတ်မြေသားမျိုးနဲ့အုံကုံချေးရွာကြီးဟုတ်ဖုံတပါးရေရေလုံးမိုးလုံးသုံးလုံးနိုင်ကြပါစေဆိုတဲ့အတိတ်နမိတ်ကိုကောက်ပြီးတော့ကျွန်တော်ရွှေလက်တီးသွားခြင်းဖြစ်ပါတယ်ခင်ဗျာကောင်းဗျာဒီတခါကျတော့အဖို့ရဲ့ခန္ဓာဝင်မြောက်တီးလုံးကြီးနော်ဟုတ်ကဲ့ခန္ဓာဝင်မြောက်တီးလုံးကြီးဟုတ်ဒီလိုလာမယ်ကြနော်လောက်ကြည့်ရတိမနတိမနနော်ဟုတ်ဒီတန်းလို့တောက်တော့ခါကရေမြမနဲ့ငါတော့ဗရာပြမှာဗျဟုတ်ကဲ့ဒီတန်းလို့တောက်တော့ခါကရေမြမနဲ့ငါမောက်ဗရာပြမှာမှန်ပါတောက်ကြွားတာကမနာလို့သူ့လိုကြိုးစားပြုတ်โอเคชวยแล้วไปดูได้เปียอโพตีมุโลอเผตีมุโลป้าตีมุโลเนี่ยสกาตีนี้สุลุกขี้ไม่ซะบ่าวโอเคกูเผียวอีอโพตีเปียมาดิโลลาเลยมาหน้าใส่บ่าอย่ามั้ยอโพตีเปียมาบ่รู้ทีเนาะเฮ้ว้าไก่ฮะเนาะฮ้อကြပါ යි ဘုရားဒါရွှေလက်ပိုင်သူတီးသွားတာကအဖိုးရွှေတောင်းမြန်ရဲ့တီးလုံးပါမှန်ပါအဖြတ်တော့တိတ်ကောင်းဟုတ်ကဲ့အဖြတ်တော့ကောင်းလို့ကျွန်တော်တို့ကြွားရတဲ့ main prize အပေါင်းကိုညီလေးနောက်တစ်ခါထပ်កောက်ပြလိုက်စမ်းဟုတ်ပါကိုဖြိုးကြီးညီလေးကိုကြပါဗျာဒါဘာသချင်းထင်လို့တော့ဘာသချင်းလို့ဟုတ်ပါဘာသချင်းထင်တော့ဘာသချင်းလုံးလို့ကျွန်တော်တို့ရဲ့အဖိုးရွှေတောင်းမြန်ကမေတ္တလုံရဲ့ရေသပင်သချင်းကိုတီးထွင်လိုက်တာဗျာဟောရေသပင်သချင်းလားဟုတ်တယ်ဗျာဟောခင်ဗျာခင်ဗျာမယုံဘူးမလားအေးငါစင်းတော့စင်းစားတော့ကောမင်းရေးသမီးသချင်းနဲ့ကွာပျော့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 မင်းမဟုတ်မဟုတ်လို့ဒါကြီးဘယ်လိုလုပ်မင်းမင်းဘယ်လိုလုပ်ကာမာတော့ကွာပတ်ပင်ပုံတွန်းပုံတွန်းမဒီလိုလေးကွာမရေးသမီးမယုံဘူးလားမယုံမယုံလို့ရှိရင်ကျွန်တော်ဆိုပြမယ်ဆယ်ရီကျွန်တော်ရေးသမီးတို့နဲ့တင်းနေတော့ကြည့်တယ်မဝင်းဘာဘာဝင်းဘာဘာအစင်းလာလာအစင်းလာလာဘရန်ရှိဝါဝင်းရီလူးတင်းနေငါကျွေးဒီတကူရှင်မြူနေကူထူရည်ဒီလားပြင်းရံအခါတော့ပွဲနှိမ့်ရပြောကြပြောကြယိုရလည်းမပြတ်အောင်မင်းအမြင့်စင်းနေကိုင်းအောင်ကမိတဲ့လေးမင်းပြူပြူလားနေတဲ့ကူမနှဲ့ပြောမီစင်းနေမီပါယိုညီလေးကိုကြပါဗျာယုံမီလားအဲ့လိုလေးရလဲဟုတ်ကောတော်တယ်ဟုတ်တုတ်တုတ်ပဲဗျာဟုတ်တယ်နော်ကွတ်တီလည်းဟုတ်တယ်ကွတ်တီကွတ်တီဟုတ်တယ်ဘိုးရှင်တော်မေဟာမေတ္တလူရေးသမီးတချင်းဟုတ်ပေါင်းလိုက်တဲ့တချင်းကွာဆိုပြီးတော့အစ်စ်ကွက်အစိုးပိန်နေဗလာဆိုင်မှာငါဒီလိုထက်ပြီးရင်တော့ကောင်းပါပဲဆိုပြီးတော့ခုနကတုန်းကကျွန်တော်တို့တီးသွားတဲ့ရေးသမီးတချင်းကိုနော်ဟုတ်အစ်စ်ကွက်အစိုးပိန်နေဘလို့တီးတဲ့တင်းဘလို့တီးတော့ပျော့ပျော့ပျော့အော်ဦးရမေပို့ပီတုတီးကြည့်တယ်မှာပျော့ပျော့ပျော့ပို့ပီတုစရီနာမနော်ပျော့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 ပီတီးပုံပီချာမှာအမလို့ရင်းနော်အဲ့တော့ကောင်းလုံးတသွေးတန်တမိပေါင်းလိုက်တော့ဘလိုတန်ထွက်တယ်ဘလိုတန်ထွက်ဟုတ်ကဲ့ဒီလိုတန်ထွက်တာဟုတ်ကြည့်အောင်ပြေ
ကျွန်တော်တို့အဖိုးရှူတော့မယ်ကစိုက်တိကိုက်တိတ်လာတာဗျဟုတ်ကဲ့နော်ဟုတ်ကဲ့ဘလောက်လာတယ်လဲဆိုတော့ဘလောက်လာတော့ဗျခေါင်းဟန်လေးကထောင်းပြန်တယ်လို့ဟုတ်ကိုဟန်လေးရကြခိုးလေးပြန်နေသလိုဟုတ်ပြီဗျကောင်းလက်ဟန်လေးရကြငှက်ပြန်နေသလိုဟုတ်တီးဟန်လေးရကြတော့ဗျအမလူကြီးလေးပြန်နေသလိုပြိသိရဲ့မျိုးလုံးနဲ့ဝဲကနေဝဲကနေနေနေအောင်ဒီပိုင်လေးကြတော့ကိုဖြိုးကြီးပိုင်လေးကိုချက်ပါရရေတက်တက်ဟူးဟူးတက်တက်ဟူးဟူးဆိုတဲ့နှစ်ချက်ဝါလေးနဲ့သွားခဲ့တယ်နှစ်ချက်ဝါနော်တီးကြတယ်မှာရွှေကြီးလေးပြန်တယ်လို့ဟဲ့ပြောရည်ပိုင်လေးလားဘုရားပိုင်ရည်ဒီပိုင်လေးကိုကျတော့ကျွန်တော်တို့ရဲ့အဖိုးအဖိုးရှူတော်မြင်ကအရသာရှိရှိလေးတီးခဲ့ပြီလားဟုတ်ကဲ့ဘလို့လာနေထင်းတော့ဘလို့များပါလေဟုတ်ဗျာခုနကတုန်းကကျွန်တော်တီးတော်တာကနှစ်ချက်လေးချက်နှစ်ချက်လေးချက်ဒီကကျတော့ဟဲ့လားဟုတ်ဘာတော့နှစ်ချက်လေးချက်ပြီးတော့နှစ်ချက်ဝါပြီးတော့လေးချက်တစ်ချက်လာမယ်ဗျလေးချက်တစ်ချက်နော်ဟုတ်တယ်နော်ဟုတ်ကဲ့ဦးရင်းဝင်းရရနော်ဟုတ်ရရတယ်နော်ရပါတယ်ဟုတ်ပြီဗျာရရင်တီးပြီနော်သွားမယ်နော်ရရဟုတ်ဘယ်ဒီကွက်နာမလေးဒီကွက်နာမည်မပြောသေးဘူးနော်ဒီကွက်နာမည်မပြောသေးဘူးဟုတ်ကဲ့တီးလိုက်တယ်နဲ့ကျေးဇူးရှင်မိပါများနားထဲမှာတီးတယ်ပြိတ္တာတီးတယ်ပေါ့ဟုတ်တယ်ဟုတ်ပြီဗျတီးပြီမနော်ဟုတ်ဟုတ်
ခွချပါရာရီအခုကျွန်တော်ရွှေလက်တီးသွားတာကတော့ပမ်ပရောင်ရွှေကြီးဆိုတဲ့တီးခွက်ကြီးပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ခင်ဗျာပမ်ပရောင်ရွှေကြီးဟုတ်ကဲ့နိုင်လုံးလေးတွေသွားတယ်လို့မျိုးကျေးဇူးရှင်ပြီပါမြန်မြင်ဘူးပါလေဟုတ်ကဲ့နော်တို့နိုင်လုံးလေးတွေကနင်းနေနေရနင်းနင်းနေနေရမြင့်ဟုတ်တယ်နော်ဟုတ်တယ်ရွှေလိုင်းလေးသွားတယ်လို့မျိုးပဲအဲ့တော့ကျွန်တော်ရွှေလက်ဦးထွန်းဝင်းဒီနောက်ဆုံးပိုက်လေးပြန်တိကြည့်အောင်နော်ကောင်းလို့လို့ပါဗျာရေလိုင်းလေးလို့နော်ရေလိုင်းလေးလို့နော်ရေလိုင်းလေးလို့နော်ဟုတ်ဗျာပီလေးလေးလို့လေးပီလေးလို့စပိုက်လိုင်းလေးတွေညွှန်လာသလိုပေါ့ဟုတ်မှာရမင်းကိုကရော့သွားရင်ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီတခါကျတော့ဆိုင်လောကမှာဆိုင်ဘယင်လို့တင်စားလောက်ရတဲ့ဆရာကြီးတို့ကိုကျွန်တော်ကရော့ခြင်းနဲ့ခင်ဗျာဟုတ်ကဲ့နော်ဒါကတော့ဘယ်သူလဲဆိုတော့ကျွန်တော်တို့ရဲ့အဖိုးစိန်ပေတာကိုကျွန်တော်ကရော့ခြင်းနဲ့ခင်ဗျာဟုတ်ကဲ့အဖိုးစိန်ပေတာကသူတက်တဲ့အမှုပညာနဲ့သူ့ရဲ့ပရိသတ်တွေကိုကျေးဇူးဆက်ခဲ့တယ်တဲ့ဟုတ်နော်ဟုတ်ကဲ့အချိန်တုန်းကဆိုင်ဘယင်လို့တင်စားခဲ့တဲ့ပုံကူကြီးတောင်မှကျေးဇူးဆက်ခဲ့ရသေးတာပဲဟုတ်ပါဗျာကျွန်တော်ရွှေလက်ကရွှေလက်ပိုင်သူတို့ကဘာကောင်းနေမလို့တော့ဟုတ်ကဲ့နော်ဒါကြောင့်ကျွန်တော်လေးဟိုဒီရှေ့မှာကျွန်တော်ကိုချမ်းချမ်းအေးအေးကြီးနဲ့အားပေးနေကြတဲ့ဖွားဖွားတို့ရောဟလာဦးကြီးတို့ရောအန်တီကြီးတို့ရောအားလုံးကိုကျွန်တော်ရွှေလက်ကကျေးဇူးဆက်ချင်ပါတယ်ခင်ဗျာဟုတ်ကဲ့ဘယ်တချင်းလေးနဲ့ကျေးဇူးဆက်ချင်တယ်ထင်တော့ဘယ်တချင်းများပါလဲကျေးဇူးလေလျံဆိုတဲ့တချင်းနဲ့ကျွန်တော်ရွှေလက်ကျေးဇူးဆက်ပြရစီခင်ဗျာဟုတ်ကဲ့အတိပိုင်လေးရဲ့သွားမယ်ဗျာဟုတ်ပြီဗျာနော်ကိုကျွန်တော်များကဝင်အစလာချိမေးလို့ပြီမြို့ချက်ဒီကောင်းဒီတန့်ချက်ဒီကောင်းဒီစိတ်မိတာဆရာချီလို့ရှိအကြီးအကိုကျွန်တော်များကဝင်အစလာချိမေးလို့ပြီမြို့ချက်ဒီကောင်းဒီတန့်ချက်ဒီကောင်းဒီအဲ့ဒါဆောင်မို့ဆရာကိုဥချကတော့ပန်စင်ဘုန်းဘုန်းနဲ့လူဆိုရင်ဘုန်းဘုန်းနဲ့လူဆိုရင်တွေ့သမီးငယ်တွေ့တဲ့ဘွားကြီးမြို့မီမြို့ပေါင်းများကိုကျေးဇူးနဲ့ပြန်တေးမြို့မီမြို့ပေါင်းများကိုကျေးဇူးလေးပြန်တေကိုဖြိုးကြီးပိုင်းလေးဟိုချက်ပါကြီးရရကျွန်တော်ရဲ့အဖိုးပိုးပိုးစိန်ပြတာကသူ့ကိုငားရတဲ့ပြိသက်တွေကိုတဲ့ဟုတ်ကဲ့ဟဟလာသူကသူတက်တဲ့အမှုပညာနဲ့ပြန်ပြီးတော့ကျေးဇူးဆက်ခဲ့တာမှန်ပါဟုတ်တယ်နော်ဟုတ်ကဲ့ဒါကြောင့်ဒါရွှေလက်ကလည်းကျေးဇူးရှင်ပြီပါများတို့တက်တဲ့အမှုပညာနဲ့ပြီးတော့ကျေးဇူးဆက်ပြရစေခင်ဗျာဟုတ်ရဟွန်းThank you.
ကျွေးမွေးလူပင်ညွတ်တည်ကုန်းတင်းတန့်တည်ကုန်းတင်းစိန်ပီရာဆရာကျေးဇူးရှင်အရှိအကိုကျွန်တော်များကဝင်အဆာလောက်ပြွေးလူပင်ညွတ်တည်ကုန်းတင်းတန့်တည်ကုန်းတင်းအဲ့ဒါကြောင့်မို့ဆရာကိုဦးချကြတော့ပါစေဘုန်းဘုန်းလူဆိုရင် ရှင်အကြောင်းပြုလို့ပင်တောင်းဆုစဉ်ပြေဝါကုန်ရင်ချစ်လင်အကြောင်းပြုလို့ပင်တောင်းဆုစဉ်ပြေဝါကုန်ရင်အတန်ချရင်တနာတဲ့စုပင်တိုင်ကြည့်မြေရကြီးကကြောက်ဆရာကုန်ရင်အတန်ချရင်တနာတဲ့စုပင်တိုင်ကြည့်မြေရကြီးကကြောက်ဆရာကုန်ရင်အဲ့ဒါကြောင့်မို့ဆရာကိုဦးချကြတော့ပန်စီ ကျွေးရည်ပိုင်းလေးလာဦးကြပ်ဖတ်ရှင်လက်ကလေးကျွန်တော်တို့အဖို့အဖို့စင်ပြတာကလေဟုတ်တလောက်ယူဆိုးတာတော့မှဗျာဟုတ်ကဲ့
ဆောင်းဝင်းနဲ့ဝင်ပြီးတော့မျက်နှာကြီးကပြုံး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 နဲ့တီးလို့ရှိရင်နဲ့ဟုတ်ဥက္ကလာမအေးကြီးတို့ဟဲ့လားလေပါတီမမြန်ရင်တော့သူ့ကိုကြိတ်ခိုက်ရတာလေဗျာအဲပိုးရတာပေါ့ပိုးရတာပိုးရတာကြိတ်ကြွေတာကြိတ်ကြွေရတာဟုတ်ပါရဲ့ဟဲ့ရပါလေလူရည်ရာပုံမှန်လေးနဲ့လေပါတီဥက္ကလာတို့ကစီမုံခုံတင်ဆရာကိုမြင်မြန်လေးအချင်းသားနဲ့ပိုးရတာကျူလိုက်ချင်းအတိုင်းဖြူဖြူစင်စင်လူဝင်မို့လားအတန်းညဉ့်ညက်ကေရှင်နေတော့တဖောက်လို့ရေးတယ်ဖုတ်တဲ့တင်းနေဗျာအတိုင်းဖြူဖြူစင်စင်လူဝင်မို့လားအတန်းညဉ့်ညက်ကေရှင်နေတော့တဖောက်လို့ရေးတယ်ဖုတ်တဲ့တင်းအနေနာကဝီဥထိတ်မှာပန်းစင်အော်ဆိုင်ရဲ့မြေပြီအင်တာကြောင့်မို့ဆရာကိုဥချကတော့ပန်းစင်နေဘုန်းဘုန်းနဲ့လူဆိုရင်ဘုန်းဘုန်းနဲ့လူဆိုရင်ကျွေးသပီးကြီးကျွေးသပါးကြီးမြုံမိမြုံပါများကိုပြင်းလူလေလေတေး